ပိုင်းပေါ့နော်။နော်အကြောင်ကဒီပါပဲမယမ်းနဲ့အညိုနဲ့နည်းနည်းလေး ultramarine နည်းနည်းတဲ့တော့အကြောင်လည်းအရင်ကြီးတော့အများကြီးမဟုတ်ဘူး။ဒီမှာဝါလေးဒီပေါ်နော်ခုမျိုးကြည့်တာတော့ပြပြီးသားဗီဒီယိုကြည့်တာတော့ကြော်ကြည့်တယ်ရတာပဲဟုတ်ပါရှာညတီချာလေးပေါ်လေးဟိုကကြတော့ခုပေးခြင်းနဲ့ message လေးဟိုဖြစ်အောင်တီချာလေးပြင်ဆင်ပြီးတော့မှမလိုပါမှာအဲ့လိုမျိုးကြာကျွန်းနဲ့လိုက်ဆွဲကြတော့မြန်ကောင်းတယ်ဗီဒီယိုပို့စ်လို့သူဆရာမြန်တယ်လို့လိုက်မမြင်ပို့စ်ထုတ်ထားပြီးတော့အော်အင်ဘောအင်ဘောဆက်ဆဲပြီးတစ်ခါပြန်သွားအဲ့လိုလုပ်ပြီးဆွဲဟုတ်ကဲ့ဟုတ်ကဲ့အဲ့လိုမျိုးပေါ့နော်တိုက်ရိုက်ကြတော့လည်းနည်းနည်းလေးနော်အဲ့ဒါဒါလေးတွေဟိုအခြေခံလေးတွေပါပဲမအမောင်းဒီနေရာလေးကပိုမှောင်တာပေါ့လေနော်ဒါအလင်းနဲ့တိုက်ရိုက်ဆန့်ကျင်တာအရေးမှကြာနည်းနည်းလေးပြန်ပြီးတော့အကြောင်းပြန်နဲ့ပြန်ကြည့်သွားလေးရှိတယ်ဒါလေးကတချို့ဟာလေးတော့ကိုတီဝီသဘောတရားသိသွားတဲ့ခါကျကိုယ့်အကောင်ပြန်ပြီးတော့နော်ဟိုချိန်ညှိလို့ရတာတပ်ပုံပေါ်အခြေခံပြီးတော့လေဟိုလိုအပ်တယ်လို့လေးရဟုတ်ပြီဒီမှာဒီပေါ်မှာဟိုလေးသူကလိုက်တင်လေးကြာအေးဟိုလေး orange နဲ့ orange နဲ့ခုနဒီပန်းစီယနာလေးနဲ့ဟုတ်ရင်းနေအချင်းကခဏပါပဲဆရာကြီးအလုံးလုံးနဲ့ဆရာပုံရင်းနေအချင်းတနေ့တနေ့ဘယ်လိုကုန်မှန်းမသိဘူးဟုတ်တယ်ဆရာစိတ်မပိုင်တာကြားနေဟင်အလောက်ခွင့်ရောက်ရင်ကြားတာ5မိနစ်တောင်တော်တော်ကြားတယ်ဆရာတို့တစ်ခါကြားရင်အဲ့ဘောဆက်ဆက်ချင်းခါကြားရင်လည်းဘောတချို့ရက်တွေမှာလေဟိုတယ်လို့စိတ်ပိုင်ဖြစ်နေရချင်တယ်ဒါပေမဲ့အဲ့လိုကိုရင်းနေတဲ့ဟာဖြစ်သွားတာပဲဒီဘက်ဇွန်းနှစ်ပြီးရောလေလူတို့ကလည်းသူကဟိုပကြီးကပြပြပါပြသူကလုံးစားရှိရေးစားရှိလို့ချင်းသူကဟိုသူကသူလေခြားပို့ပြီးတော့မြင်လာတာတဲ့သဘောလေးရှိတယ်နော်တခါဒီမှာထားလို့တော့မမြင်ဘူးကွာစက်တိုက်လို့ရင်တော့သူကသူအလိုလိုအတွေ့ကြုံရတယ်ပို့ပြီးတော့မြင်လာတယ်ဟုတ်တယ်ဆရာအတွေ့လည်းပို့ပို့ပြီးတော့ဝင်လာဟုတ်တယ်နော်ဒါမကြီးရင်တော့လည်းဘာမှဟိုမဖြစ်ဘူးဒီမှာပြီးတော့မှဟိုအလေးလေးပေါ့နော်
ဒီမှာ again slide ဖြစ်နေတော့ဒါလေးတွေမဲမဲလေးတွေပေါ့ညအညိုနဲ့ဝါလေးနဲ့ဒါယူယူဖုန်းကင်မရာလေးနဲ့ပဲလာရိုက်ထားတာကိုဖုန်းကင်မရာနည်းနည်းပို့ပြီးအေးပါဖုန်းကသွားလိုက်ရပါတော့ကင်မရာကင်မရာဟိုပါပါလေးနဲ့ကောင်းတာလေးတွေတော်တော်ရှိလာပါဘူးဖုန်းထွက်ရတော့ဒီနေ့ခေတ်ကသွားလိုက်ရပါတော့ကျန်တာမပါဘူးပတ်စံနဲ့ဖုန်းကမပါလို့မရတော့ဖုန်းပိုင်ကင်မရာပါပြီနော်နော်အခုနကခုနနောက်ခံရေးတာအဓိကပဲဟိုဒါရေးတာတွေကဘာမှအသိဟောမခက်ဘူးလေပြင်းပြင်းရေးလို့ရတာတိုက်လာဆရာ။ Yeah. ဆရာအညိုအားလေးပါနဲ့တုံးလဲလို့ကိုဟာ။ဒီမှာလေ။ဟိုမယန်းနဲ့ဒီပါပယ်နဲ့ဟိုဘန်းစီယနာပေါ့အမှောင်မှာဆိုရင်ဘန်းအံပါပေါ့နော်။ပြီးလို့ချင်း။ဟုတ်ကဲ့။မောင်ရင်လို့ချင်းဟိုအထရာမရင်းပေါ့နော်ပရက်ရှင်းအောင်သိမပါဘူး။နော်အဲ့ဒီအောင်လေးပဲ။ဟုတ်ကဲ့။ဒီမှာအဓိကရဲလို့ကဘန်းစီယနာဘန်းအံပါ orange ပါပယ်အထရာမင်းအဲ့လောက်ပဲ။ဟုတ်ကဲ့။အကြောင်းအရင်မများပါဘူးအခုရေးတဲ့စုပ်လေးလည်းဒါအတိအကောင်းစားကြီးတွေမဟုတ်ဘူးသူတခြားအခြားလည်းအဲ့လိုကကိုနဲ့လက်တွေ့တာလေးရှိပါတယ်ရန်အကောင်းစားကြီးဟုတ်တယ်မလို့ပါဘူးကိုနဲ့ကိုကအဲ့လိုများများရေးကြည့်ပါဆက်ကူပြီးဆေးပြီးပြီးကိုနဲ့အဲ့ဒီကိုနဲ့ကြိုက်တာလိုက်တာဆိုတာရှိတယ်။ဘေးကြီးတိုင်းလည်းမဟုတ်ဘူး။နော်အောင်မြင်ဘူးလို့ဟာအိုင်အိုင်ဖုန်းနဲ့မရအောင်လည်းပေါ်သားဖုန်းနဲ့ကြမှာဆိုသုံးအောင်ဝင်လို့ရ။လူလည်းရှိသေးတာ哎呦西色古အကုန်လုံးကတော့နည်းနည်းအဲစမ်းတက်မှုလေးတွေကအရေးကြီးတယ်။အဲ့ဒါလေးတွေကကိုယ်နဲ့ဗာနဲ့ကြိုက်တယ်လိုက်တယ်ဆိုတာလေးသိဖို့လိုတော့။အကြောင်းအရာဖြစ်ဖြစ်ရည်နည်းဖြစ်ဖြစ်နော ဒီမှာဟောအရင်နေတယ်။ဒီအမောင်းလေးအမောင်းတယ်။တို့ဒီမှာဆရာတို့အမောင်းလို့ရတယ်။ဘာလို့လဲဆိုတော့အရှိဆုံးဖြစ်တာ။အမောင်းအရင်နေပါပြီ။ဒါမှတော့အားရှိမှာပေါ့နော်ဒီလိုမျိုးရရှိထွက်တာနောက်ပိုင်းဒီထက်နောက်တပြန်ပေါ့နော်15 20ဆိုတော့ကင်မရာနဲ့ကွက်တီးဖြစ်မှာပါကင်မရာဒီထက်နှိမ့်လို့လည်းတိတ်စင်မပြေခေါင်းနဲ့တိုက်ဒီမှာအရင်လေးဖြတ်ပြီးတော့နော်ဆရာကမှာ ultra marine နဲ့ဒီမှာ ਨੇ pressing နည်းနည်းထည့်ပြီးတော့ခုနဘန်းပါလေးနည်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 းလေးကျင်းကျင်း pressing နည်းနည်းဒီမှာအမှောင်လေး
ဒီမှာဆရာအခုက7:35ဒါ7:35ဟုတ်ကဲ့ဒီဂျူဆိုက်ခေါ်တာပေါ့နော်ဟုတ်ကဲ့ဆရာဟို15:20သို့မဟုတ် 15:20 ကိုတဝက်ဆိုက်ခေါ်တာဟုတ်ကဲ့ဟို20:30သို့မဟုတ် 22:30 ကိုဒီရွက်ပြေးဆိုင်နော်ဖူးရှိလို့ခေါ်တာပေါ့နော်အဲ့ဒါကြီးကြီးလို့ကျင်တော့ तू อ่ะဟိုဒီဟို game back ဆိုမျိုးအလိမ့်လိုက်ဝယ်ပြီးတော့ကိုစိတ်ကြိုက်ဒီမှာကြာအဲ့ဒါတွေကတော့ဟိုဒီနိုင်ငံတကာသုံး standard site တွေပဲဆက်ရွက် site တွေကိုခဲတယ်အောင်တက်လာတယ်ကိုခဲတယ်ကိုပြန်ရေးနေတော့တယ်ဒီမှာအမောင်လေးတွေပေါ့နော်အမောင်ဆုံးလေးတွေဒီမှာကြာတော့နည်းနည်းခုနအချန်လာတဲ့ဟာရဒါလင်းနေပြန်အုပ်ပေးရမှာနော်ဒီမှာအမောင်လေးဖြစ်သွားတယ်တော့လင်းရမလို့ပေါ့နော်သူကသူတော်တော့ခုနကတော့မှောင်နေလေဒီသူတဲ့အမောင်နေရှင်လာခါကျ तू ကဟိုဖြစ်သွားတော့အမောင်လေးတွေရေးချက်လေးတူချက်လေးပေါ့ဒါလေးညာနည်းနည်းလေးဟိုအခက်ရှုပ်ရှုပ်လေးတွေဖြစ်အောင်ပေါ့နော်ရင်ချင်းမနေအောင်ပေါ့နော်ဒီဆိုးနေမှာနော်တော့တမင်တကာဖွဲ့ဖွဲ့ပိတ်ပိတ်လေးအရာတရာအောင်ဒီမှာလူလေးတွေတော့အကန့်စလိုက်ပြနေတော့သူကပါလေးပဲနော်ရှိတ်လေးတွေဖလက်ရှိတ်လေးတွေပါနော်နောက်နေ့သင်္ကန်းသားအတိတက်ကြတော့ဒီတစ်ပတ်ဒီလောက်ဆိုလုံလောက်ပါပဲသုတ်တန်ကလေးနော်ဒီလူတွေပိုက်ထဲကလည်းအရေးကြီးတယ်ကွာ။ဟိုကြီးသွားလို့ရှိရင်လည်းဒီကျန်တဲ့တင်မောတွေပိုက်အသေးသွားတယ်ကွာ။အဲ့ဒီဒီလူရဲ့ကာရိုက်တာလေးပေါ့ခုနမောင်နဲ့အမောင်ဆုံးနေပြီဒီမှာကျတော့တင်မောင်နဲ့ဟွာလေးကျိုးလေးတွေဟွာလေးတော့ဒါလေးလေသူရဲ့ဟွာလေးတွေပဲနေသူတဘာဝကြောင်ကိုဟွာထုတ်ပြရအောင်เนาะဒါတကယ်တော့ဒီပုံကဆရာအဖြူထည့်သုံးမိမယ်ကြည်တယ်လေဘာဖြစ်လို့ဆိုဆရာ
ဟိုအလင်းနဲ့အမှောင်နဲ့သဘောတိုက်ပြီးတော့တွက်ပြီးတော့ရေးတာလေဟိုဒီဒီမှာအဲ့လိုလေးကဟိုကြည်အောင်အယောင်မဖြစ်အောင်ဆိုတာသူကဒီအယောင်ရဲ့ value ကိုတွက်တာနဲ့စိုက်နေတာဘူးနော်မှလည်းဒီလိုပဲပေါ့သူကြီးတွေပါလေဒီမှာသိခင်ကြတာဆိုတော့အဲ့တော့ဒီမှာလေဟွာလေးပြန်ထည့်ပေးညောင်လေးပြန်ပိတ်ပေးနော်အဲ့တော့ဒီမှာလေလိုပဲဒီမှာလည်းဒါဟွာလေးနဲ့အဖြူနဲ့ရောထားတဲ့ပန်းစီရနာပဲဖြူနည်းနည်းပါတယ်နော်အဲ့တော့ဒီပုံမှာဆရာတို့ကအခုနညူညူညူရေးချင်တာပေါ့နော်ညူပိတ်တယ်ဆိုတဲ့သဘောရေးချင်တာအပုံတစ်ပုံမှာကိုကဟိုဘာကိုပြကျင်တာလဲဆိုတာရေးကြည့်တာเนาะဒီပုံမှာဘာပဲရတာပုံပြကျင်တာလဲเนาะမိုးအောင်နေရလားနေပြင်းနေတာလားယူကြနေတာလားဒါမို့နေပွင့်ပြီးတော့ဟိုဖြစ်တာလားเนาะဒီတတရဆုတ်ထုတ်ပြီးလားဒါတွေကရေးကြည့်တယ်ဟိုပြောကျင်တဲ့ဟာကိုလေဒီကအမှောင်လေးကအမှောင်လေးပေါ့နော်။အဲ့တော့ဒီပုံလေးပဲစိတ်ရှိလိုက်ကြည့်လိုက်ပါနော်။ဒီပုံကအဲ့လိုစိတ်ရှိရမယ့်ပုံပေါ့။စိတ်ရှိတယ်ဆိုတာထက်အရင်သိစိတ်ကမဟုတ်ဘူးလို့တွက်ရတဲ့ပုံပေါ့။နော်ကိုတွက်ကင်းဝါလေးတယ ဖြူကျန်တာလေးတွေအမောင်ဆုံးလေးတွေပြန်နှိုက်ပေးရပါနော်ဒါမှတော့ကြည်တာပုံကြည်တယ်ဆိုတော့အမောင်ဆုံးသူ deep down နေသူကပါမပုံဝန်းကြည်တာဘယ်နေရာဒီမှာဘယ်လောက်မှောင်တယ်လဲပေါ့ဒီမှာဆိုဆရာမှောင်ပေးရအောင်နော်ညာကိုနေနဲ့လုံးဝဆန့်ကျင်မဲ့ဖြစ်နေတယ်အလင်းနဲ့ဒီမှာကြာဒီမှာဒီတယ်ပြန်နှိုက်ပြရမယ်ဒီမှာလူတယောက်တောင်ပါလိုက်တယ်ဒီမှာသူကဟောပေါ့ဘယ်ဒီမှာသူကဟိုလော်တက်တွေရှိတယ်ပြီးမှာဘောသူကဘောဘောတာယာရဲလဲသူကချတာဒီနေ့လေးဟိုကြားမှာပါလေမတိုက်မိဟိုမညံ့မိပြီးရမတ်စကင်ပြုတ်ပြီးမှပြန်အားလုံးပြီးမှဖြတ်ထုတ်ပေါ့နော်သူ့ကိုဖြတ်ထုတ်ဖို့တိတ်မတော်နဲ့
အဲ့တူးမတူးဟိုသူ့ကိုဟာဖြစ်တဲ့ခါကျတော့ဆရာတို့ကဟောလေသူ့မဖြတ်ထုတ်ထားတဲ့ခါကျတော့လိုးလက်လက်ကြီးလို့ရတာသူ့ဖြတ်ထုတ်လိုက်ပြီးသူကစက်ကူဖြူသားဖြစ်သွားအဲ့ခါကျရင်ကြီးရတာမလိုလက်တော့ဘူးမကြောက်ရှိတ်လေးပဲဒါတိသွားရေဟိုတည်းမှာကြီးတဲ့သူကဒီမှာဒီမှာရှိမှလှီပါလာတော့ဒါဟိုပေါ့ဒီလိုလှီဆိုတာတိသွားပြီဒီမှာသေးစိတ်ဟိုအပါလေးရသူကြီးတဲ့သူအာယုံမှာတိသွားပြီဒီမှာရှိရိတ်လေးပေါ့နော်ရှိမှာခုန masking proof ကမလုပ်ခင်မရေလောက်တာလေးရှိတော့နော်ဒါလေးတိတ်အရင်မထင်းနဲ့နော်သူပြည်ပြည်လေးပဲတညီလည်းမဟုတ်ပါဘူးသူကလိုင်းခုံလေးပေါ့နော်စစ်ဆက်ဘလူးသွားတာအဲ့တော့ဒီမှာအဲ့တော့ဒါလေးတွေကထဲလို့အကောင်းတယ်ဒီမှာအဲ့ဒါ damascus fruit တုံးတဲ့အကျိုးကျေးဇူးဒီရေလိုက်နေတယ်ပထမနည်းနည်းခံတာလည်းပါတယ်ဒီမှာဟိုစုနေုံနည်းနည်းခံတာပေါ့နော်အခုဒီမှာနည်းနည်းလေးဒီဆက်ပြတ်သွားတော့ဆရာတို့ဟိုကျွန်တော်ဟိုပကြီးဆရာလေးအုပ်စုလိုက်သွားတာ50ယောက်ပါလာတချို့ဒီပုံလေးတွေတချို့ဆရာတို့ဖွဲ့တာရေးကြသေးတယ်နည်းနည်းမတူဘူးပေါ့လေဟန်လေးတော့မတူဘူးပေါ့အဲ့တော့ဒီဇက်ဇက်ဒီမိုကြီးပေါ့ကရိုက်ကြတော့လေအကြောင်းအရာလေးတူတယ်အမကိုရဲ့ဟိုပေါ့ရင်းနှီးရေးဟန်လေးနော်ဒီမှာဟွာလေးတွေမှာကွဲပြားသွားတာပေါ့နော်အမေတို့လည်းဒါရေးကြည့်နော်တော့ရေးအဓိကအဲ့ဒီဒီ fog ပေါ့ညရဲ့နော် fog အကြောင်း foggy ပေါ့နော်ကောကီမော်နင်းပေါ့ပြီးတော့ဒီမှာဒီ foreground မှာကြာတော့ဒီရေပြင်လေးဒီရေပြင်လှုပ်တာလေးရေပြင်မှာဒီအယောင်လက်နေရာလေးအသက်ဦးသန်းလင်းကွာဟွာနော်ဒီလီယာပန်းကင်နော်အခုစိုးငွေရဟွာမန္တလေးကျုံပေါ့ဟုတ်ပြီအဟွာညာရှုခင်တဲ့တယောက်ကြီးပြန်ပြတာပြန်မတင်းဆိုကမင်းသမီးကနဲ့ပုံထက်ကြီးပြန်ဒီမရင်းကိုအတိတ်တွေမတူကြတော့ဟဲ့အော်တယောက်တစ်မျိုးကြီးဟုတ်ဆရာဟုတ်လားပြီးပြမယ်အကုန်ရေးပြမယ်နော်အော်မင်းသမီးကလေးလှလှလေးရေးပြအောင်ဟုတ်ပါလေမတူရဟာပြအခုပုံကလေဟိုမတ်စကင်းဘရူးမရှိရင်ဆရာဘာနဲ့ရေးလို့ရအောင်မလဲဆရာ
မရှိရင်တော့ဆရာတို့ခုနကလေဟိုဒီသဲစားကော်ဘတ်တို့နောက်ဓာတ်နဲ့ပြန်ချစ်ထုတ်တာတို့ဟိုအိမ်ဟိုလေအဲဓာတ်နဲ့ဒီကမှာချစ်ထုတ်တာလားဆရာ6ခါမှာဓာတ်နဲ့ချစ်ထုတ်တာတော့နည်းနည်းစက်ခုပါရင်ပြည့်တတ်တယ်နောက်ဟိုလေအဲ့လိုကော်ဘတ်လေအော်ဟုတ်ကော်ဘတ်ဒီသဲကော်ဘတ်နဲ့နည်းနည်းလေးအဲ့ဒါမျိုးလေးစမ်းကြည့်ပေါ့အလွတ်ရင်စမ်းကြည့်ဦးအော်ဆိုင်ကတော့300 GB 300 GB ဆန်းတော့ရပါတယ်အော်တော့ဒီပုံကဆရာအဲတဲကော်ဘတ်နဲ့စားတော့လေဟိုဟိုသွဲပြီးမှပဲပြန်စားလို့ရမှာပေါ့အေးဟုတ်တယ်ဟုတ်တယ်အားလုံးပြီးမှလေအားလုံးပြီးမှသလားအားလုံးပြီးတော့မှအဲ့ဒါလုတ်ပြီးထပ်မတင်ဘူးနော်ဟုတ်ကဲ့နောက်ဆုံးမှလုတ်ရမှာပြီးမှအဲ့ဒါဆက်အေးမက်စကင်ဖလူးတာလေမက်စကင်ပရူပါပြလေဆိုင်ဖလူးဝဲကလည်းဟိုမဟုတ်တွက်ပြီးရောလीခြံမဲ့နေရာကိုတွက်ပြီးရောခြံမှာပဲဖြစ်မှာပေါ့ဟိုတကယ်လို့မခြံတဲ့နေရာသွားခြံမြင်လဲအကုန်လုံးဟိုပြန်ဖြီးတဲ့အခါကျရင်ကွက်နေမှာပေါ့နော်အင်းပေါ့အင်းပေါ့ကိုကကိုကိုကဒီရေလိုင်းတွက်ချက်ပြီးဟုတ်တယ်ဟောကိုလှုပ်ချင်တဲ့ရေလိုင်းလေးနေလေဟုတ်ဟုတ်ဆရာအဲ့ပေါ်မှာအရင်တွက်တွက်တတ်တာပေါ့နော်ဗကြီးကြီးလဲဆိုတော့ဥမာကျရင်အကုန်လုံးတွက်ကင်းရတော့ရေးကြည့်တာပါပဲနော်ဟုတ်ဆရာနော်ရေးပါပုံမှန်ရေးပါဆရာအများကြီးသိမှပါနော်စိတ်မပြတ်ပါနဲ့ပြေပြေချင်းပုံမှန်သာရေးပါအဲ့တော့အနောက်မှာဆရာရှိတယ်ဆိုတော့ရေးတာကြီးဟိုတယောက်တည်းကမ်းမမြင်လမ်းမမြင်ပြင်လည်းပြင်ဖြတ်ကူးတာမဟုတ်လားပဲเนาะခုမှဟိုလမ်းညွန်ပြသပေးမဆရာရှိတာရေးတာရေးပဲတဟိုးဒီနားလေးမှာနည်းနည်းထည့်ပြရမယ်เนาะဒီမှာလည်းအဲဒီလိုလေးလည်းမြင်ဘူးအောင်ပါเนาะအစုံပေါ့ဒီ subject မျိုးလေးကနည်းနည်းခက်တယ်ကတ္တာလေးကြလည်းဒီလိုရေးရပေါ့နော်။နာဗီဒီယိုရှိနေတော့ပြန်တော့ပြန်ကြည့်ကြည့်ပေါ့နော်။ခုနလိုအနှွေးပြောဆိုပဲကွာ။ဘာဖြစ်လဲကွမ်ကူ။ဗီဒီယိုလေးရက်လိုက်ရေးကြည့်လိုက်။ဆရာဒီ masking proof ကဒီကျွန်တော်တို့ရှိတဲ့အချိန်မှာခွာမလားဆရာ။ပါမယ်လေအခုဒါတွေ့တယ်အခုဘုံထုတ်လိုက်ရင်သူကပါသွားပြီဆရာအခုကျွန်တော်ဟုတ်ဒီကောကျင်လို့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်အဲ့လိုမျိုးသေးသေးလေးလောက်ပြီးတော့ခွာလိုက်တာအကုန်လုံးဆေးပါပါသွားဩော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ခွာပြမယ်စိတ်တဲ့နေရတယ်လေအဲ့ဒါဟုတ်ကဲ့ခွာပြမယ်ပေါ့ဒီမှာအဝေးရကြီးလမ်းကြနေနေဟိုရေးချက်ဟိုတိတ်မထင်းနဲ့ပေါ့နော်ဒီကားဒီမှာတိမတခါရပြီးရေးမှာပြီး95ရာခိုင်နှုန်းတော့လောက်ဆရာရှင်းတော့နည်းနည်းလေးမဆိုသလောက်ပဲကြံတာဆရာဒီနေ့ဟိုအနည်းရတော့ဩကျွန်တော်ကလုတ်တက်တယ်မှာပဲဘာလုတ်တက်လုတ်တာပါညာဘက်တချို့ပြန်မတည်ဘူးထင်ပါဆိုတော့ကြီးတို့ပစရာပုံလေးတင်လာတင်လာပါနော်ညာပိုင်းကြီးပြန်မယ်ညာပိုင်းဆိုမတ်နယ်ဦးလည်းကြီးလို့ရပါဘူးโอเคဒီတူတီတာလေးတွေအဲဒီမှာဒီတူရီတူရီလေးတွေကနည်းနည်းလေးပုံမှန်ဟွာလေးအရေးကြီးတာပေါ့နော်ပုံပေါ်
ရေးလိုင်းလေးပေါ့နော်လိုင်းလေးတွေကဒီလိုသူကတဏီတန်းမဟုတ်ဘူးနော်တန်းတန်းမဟုတ်အောင်သူကဒါပြီးမက်စကင်ပြုခွာလို့ရပါဒီလီကြီးလိုင်းနေတယ်ဟောဒီမှာဟိုတစ်ခါကတော့မှာပင်လေကြီးလိုင်းကြီးပြရတော့ပင်လေကြီးလိုင်းအကြီးကြီးပေါ့လိုင်းစီးတာမီးတောက်ရေးပြပါဆိုလဲမီးတောက်ပုံလေးရေးပြတယ်စုံပါပဲရေးပြသွားတာပေါ့လေဆရာလေးအဲ့လိုမျိုးအောင်ဆိုတော့လေကွာဟောဒါဆိုရင်တော့ရေးလိုက်ရရပါပြီရပြီဆိုတော့နည်းနည်းခဏလေးကိုစီးတူတာခဏနေခွာလိုက်မယ်နော်ခက်ပြက်လေးနဲ့တူပြီးတော့ဆရာကြတော့ဆရာဘလိုမျိုးရှုဟိုဟာပုံစံတွေကိုရေးရတာအကျိုက်ဆုံးလဲဆရာဆရာအဲ့လူပုံနဲ့ရှုခင်းနဲ့တွဲတာမျိုးပေါ့ကြိုက်တယ်အော်ဟောလေးဒီလှုပ်ရှားမှုပေါ့လေလူတွေအဲ့လိုခုနကလိုပေါ့လူလဲပါတယ်ခုနကလိုပါတယ်လူတွေကလှုပ်ရှားမှုလဲပါတယ်ပေါ့လေအဲ့လိုမျိုးတွေပေါ့ကြိုက်ဟုတ်ဟုတ်နည်းမေးကြည့်အဲရှုခင်းတဲ့လူပုံနဲ့တွဲတဲ့ဟာမျိုးပေါ့လေဟုတ်ဟုတ်ပူကြိုက်တယ်ကျွန်တော်လည်းရှုခင်းနေသဘောကျလို့ဟိုလူပုံကြီးပဲတီးတန့်ဒီလိုပေါ့ဟိုမျိုးကြီးနဲ့စာလို့ချင်းအဲ့လိုမျိုးတွေပူကြိုက်တယ်ဒီမှာလည်းအဲ့လိုပဲပြန်ကြည့်ရောမဟာလေးတွေသူအမှောင်ဆုံးလေးတွေပေါ့နော်ဒီမှာဒါလေးတွေအပီးတန်လာသူကဒီမှာတဲ့ဝူရူဝါတာတွေကြာတာဒါကြာဟိုဘက်ကိုကြာလေဒီအနောက်ကိုဆရာတိတ်မဖော်တော့ဘာလဲအနောက်ကသူကညူကြလို့သူကဝူရူဝါတာလေးအဲ့မှာတိတ်အတိတ်အပီးပြင်းသွားဖော်ဆရာမလို့ဟုတ်လားရပတ်သွားမကြည့်နဲ့အရှင်ဒီနောက်ပိုင်းဆရာလုံးဝမထီတော့ခုနအစိုးတော့ကရည်တဲ့အတိုင်းပဲဒါညူကြလို့ဖြစ်တဲ့ရတာလေနော်အဲ့ဒါဆရာအတင်းဖော်ဆရာမလို့နောက်အကြည့်လိုက်တယ်နဲ့ဒါဩဒါစိတ်ကနောက်ကတင်းမောတွေဒီအပီပင်းမဟုတ်မသိပြီလေတော်ပြီပေါ့နော်အဲ့ဒါဆိုရင်ခွာဟိုအရင်ဟိုပေါ်စရာမလိုပေါ့နော share ဒီထဲမှာ main object ကဒီလေလေးတွေနဲ့တင်ပြပြီပေါ့နော်ဒီနေရာဘက်ကိုဒီရေပြင်လဲပါတယ်ရေပြင်နဲ့ဒီနေရာကြီးပေါ့နော်ဒီနေရာကြီးပေါ့ဆိုဒီမှာအလင်းထီတာပေါ့ဟုတ်ဒီ area ကြီးပေါ့ဘာဒီမှာဒီအလင်းထီရနေအလင်းထဲမှာပေါ့ဒီဒါရဲဒါရဲဒါရဲဒီဟာရဲဒီလေတွေရဲပေါ့နော်ဒီနာတဝိုက်ပေါ့ဟုတ် jetty တခုလုံးပေါ့နော် jetty တခုလုံးဒီအလင်းထီတဲ့ area ပေါ့လေဒီ jetty မှာလေဒီအပိုင်းပေါ့အခြေပြင်ရဲ့အရေးနဲ့သူကကြည့်တဲ့သူကခြေပြင်ရဲ့အရေးကိုကြည့်ဒီမှာအလင်းစုတော့ဒီကိုအရင်ရောက်မှလည်းကြည့်တဲ့သူကအဝေးကကြည့်တာနဲ့ဒီအလင်းတောက်တာရောက်တာနေမှာတခါနောက်တခါဒီဘောဒီဘော်ဒါရာပေါ့နော်ဒီဘော်ရာကိုသူဒီလေလေးရောင်ပြီးမှဒီတင်မောရောင်ပြီးမှဒီလိုပေါ့ကြည့်တဲ့သူကကွာဒီအာယွန်ကျလို့ဆွဲခေါ်ပါတာဒီမှာဒါ IN entrance ပဲနော် entrance ဆိုဒီ IN ပါသူကဒီလိုသွားဒီလိုလာမယ်သူဒီလိုကြည့်မယ်ဒီလိုကြည့်မယ်ဒီလိုသွားမယ်ဒီလိုသွားပြီးဒီလိုအာယွန်ကျလို့ထွက်သွားနော်ဟိုကြည့်တဲ့သူရဲ့ဟောလေဟိုကျွန်တော်တို့ဟွာရဟို theory ဟွာဒီစာပေတစ်ခုရတော့ကြည့်တဲ့သူရဲ့အာယုံကအဓိကရောက်တာကဒီ down တယ်တလားဒီဘယ်ဘက်အပေါ် down ပေါ့နော်ဒ
ရခိုင်နှုန်းအများဆုံးရောက်တယ်ဒါပေမဲ့ခုနပြောတဲ့ theory ဆိုတာကရေပုံရသဘောပဲလေဒီပုံမှာတည်ကြတယ်ကြည့်ရင်ဒီနေရာအရင်ရောက်မှာဘာလို့ဆိုတော့အမှောင်နဲ့အလင်းနဲ့တိုက်ပြီးတော့အလင်းစူးအောင်ရေးတာအတွက်ကြောင့်နော်အဲဒါကြောင့်ဟို theory သဘောကဟိုအမြဲတမ်းကြီးဟိုအတိအကျရလို့မဟုတ်ဘူးသူကသူကရေပုံရသဘောပဲနော်အဲဒီဟိုသူ့ရဲ့ဟိုဟာအရာကြီးတဲ့သူရဲ့အာယုံအရာကသူကဟုတ်တယ်ဒီတောင်းကအနည်းဆုံးထင်တယ်သူရနှုံးနဲ့ပြတာလေနော်ဒါပေမဲ့အခုပုံမှာဒီတောင်းတဲ့တော့မဟုတ်ဘူးလေဒီအလင်းနာတော့ဒီနောက်ရောက်ကိုရောက်တယ်ဟုတ်ဆိုတော့အလင်းစူးလာတာဒီနောက်တဝိုက်ပေါ့အလင်းစူးလာတော့ရောက်ကိုရောက်တယ်ဟိုပုံမှန်အခြေအနေမှာဆိုရင်တော့ကြီးတဲ့သူရအာယုံကဒီတောင်းကိုရောက်တယ်အမှန်သူဟိုကျွန်တော်ဟိုဟာ fundamental drawing မှာ composition သင်တော့အဲ့ဒါထည့်ပြောပါเนาะအဲ့တော့ဒီပုံမှာတော့အဲ့ theory ရဲ့ဟိုတေဘူး theory ဆိုတာရေဘူးရအခြေအနေပေါ့ဒါကကြတော့ဟိုအဲ့ရေဘူးရအခြေအနေနဲ့မတူတဲ့အခြေအနေပေါ့เนาะအဲ့တော့အဲ့ဒါမျိုးလေးအများရှိတယ်ဒီမှာလည်းသူကဒီမှာချိုးလေးတွေပါလေသူရှုပ်ရှုပ်ရှက်ရှက်လေးတွေပေါ့အောင်မြင်ကတော့ရေးမှာပါသူကဒါမျိုးသူကခုနောက်ပိုင်းသူစိတ်ဝင်စားအောင်မြင်သူကပုံလူစရာပုံလူစရာမှာရှုပ်ခင်းစိတ်ဝင်စားတာနော်ဟုတ်တယ်ဆရာသူပုံတွေသူ့ဟာတဲ့ကြည်ဘူးတယ်တော်တော်ကိုလှတယ်သူပုံဆွဲတယ်သူကဟာကောင်းတယ်ခဲရေးတာတော့ကောင်းခဲမို့ခဲမုန်းပုံတော်တော်ကောင်းလားတော်ဒီအဲ့ဒါရေးတဲ့အတွေ့အကြုံတွေကလည်းဒီမှာသူအများကြီးထောက်ကိုဖြစ်တာပေါ့လေ။နော်ဒါလည်းသူကဒီတုံးနေသူတိုက်ချရဲသူဟိုရေးနိုင်လို့ပေါ့လေ။ရေးနိုင်လို့ဒါဟောဖြစ်တာပေါ့။ဒါတွေကလည်းထောက်ကိုဖြစ်တာပေါ့။ဒါမှမဟုတ်ဟိုခဲမုံးမှကြတော့ခုနကဒီ workmanship တွေပါလေသူကအများကြီးပြလို့မရဘူး။အကုန်လုံးပြည်ပြည်ညက်ညက်ပဲများတာပေါ့။နော်။နော်အဲ့တော့ကဲမတ်စကင်ဂရုပြရအောင်တော့ကဲမဆက်တူပြီးပြန်ပြမယ်နဲ့ဒီမှာပါလာပြီလေးနဲ့မတ်စကင်ဂရုကတူပြီးတော့လေသူကဟိုပေါ့အကြာကြီးမမ3 5ရက်တော့ရတယ်အရန်ကြာဝိုင်းသူကပြန်ခွာလို့မကောင်းတော့ဘူးတလားခါကြရင်ကိုကအမစကင်ဖူတို့ပြီးမရေးပြဘူးမရေးပြပဲအရန်ကြာဝါတာမျိုးကြာနေတိတ်မကောင်းတရက်နှစ်တော့ဗာမဖြစ်ပါဘူးမလင်းဆယ်ရက်ဗာညာအဲ့လိုအရန်ကြာဝိုင်းတိတ်မကောင်းသူကဒီအမလည်းထပ်လိုင်းကထက်ပြီလိုင်းကအဲဒီဘီကန်ဒီမှာထက်လာရဟုတ်တယ်ဟယ်လိုနော်ယင်ခက်ကရုပ်ရှင်ကားလို့တုံငင်းမှုန်ငင်းဒီကန်မှာဒီမှာသူအလေးလိုက်လေးထွက်လာလေဒါလေးပို့ထုတ်လိုက်ရအောင်။ဒါလေးအခုခဲပြဲနဲ့ပဲပြန်ဖြတ်တာဟာဆရာ။ခဲပြဲနဲ့လေခဲပြဲနဲ့မှ तू ကဒါလေးပြန်လိတ်ပြီးပါလား။ဟုတ်ကဲ့။မနေ့နေ့လိတ်ပြီးဒါလက်နဲ့ဟိုလုပ်လိုက်ရရတယ်မှာ तू အဲ့ဒါပြန်မဖြတ်အဲ့နေရာကျရင်မဲပါသလားဒီ masking plug ကျန်လို့ကျန်လေ तू အကုန်ဆင်းအောင်ပြန်ဖြတ်ရတာ။ဟုတ်ကဲ့ဆရာ။じゃあマスキングプルや3ねポンさんจนเนเน่เปลี่ยนบ่ล่ะอะซะบายมาจนมาจ้าละยังจ้ะอ๋อ तू อ่ะดีหัวนี้สุฏฐันโกหัวเดี๋ยวดิสัพยาสีดิโอเคสัพยาสีนี่เนเน่เลยตกทาเลยเพราะฉะนั้นดี तू อ่ะดีโลราบาสีดิဆိုတော့ sorry หัวเปียโลสุฏฐันเนี่ยไอ้สีเนี่ยဝင်มาสุฏฐันอภยาดิผွာวาပြီးတော့ดิသုတ်တံပြည့်စည်တဲ့သုတ်တံအကောင်းနဲ့မတုံးနဲ့သုတ်တံကိုဆက်ပြစီတဲ့အရင်တုတ်ပြီးမှတို့ပြီးလို့ရှိရင်မတ်စကင်ဖလူကသူကဟိုဒီလိုအနေထိုင်တတ်တဲ့ဟာမျိုး
ပလင်းကိုတရားလုပ်နော်ကြောင်းချိုးကြတန်ပေးလာတော့အရေးပါဘူးဒီတော့မှဒီမှာပလင်းကိုဟွာလို့ဆက်ပြအစီသေးဟွာလို့ဆုတ်တန်ကိုဆုတ်တန်ကိုနာကောင်းစားနဲ့မတုံနဲ့သူကဆုတ်တန်ရင်းတဲ့ဟိုဒီရာဘာသီးတွေဝင်သွားရင်ဆိုဆုတ်တန်အဖျားဖွာသွားတတ်တယ်ဘာဒီမှာဒီဟွာပြန်ပြအစီသေးဘာကိုပြောတာကြာပြရလဲချက်ပြအစီဆိုတာဟာဒီလက်စီချက်ပြဒီဟွာလေးဒီလိုရေချိုးမှတုံးနေဆက်ပြရလေ။အော်ဟုတ်ကဲ့ဟုတ်ကဲ့။ကုကြီးတို့ပါတော့။ဟိုကီတို့အဲ့လိုဟာမျိုးလေ။ဟုတ်။နော်။အဲ့ဒီနည်းနည်းလေးတုတ်တာလေသုတ်တယ်။ Masking fruit တို့မဲ့သုတ်တယ်။ဟုတ်ကဲ့ကြာ။အဲ့လောက်ပါပဲကိုကိုတို့ကျင်တဲ့နေရာတော့ကိုကကျူကျူတွက်ပြီးတော့တို့တို့ပေါ့နော်။ဟုတ်ကဲ့။စပြစီတို့ပြီးစပြစီက6ဝမ်းမှာ masking fruit တယ်ယူပြီးတော့တို့ရမှာဗျာ။ဟုတ်မဟုတ်ဘူး။စပြစီဆိုဆိုနေတော့မှရတယ်။ဟိုဒါမှအစီတစ်ထပ်ခံသွားတော့ဟိုဒီဒီဒီ rubber seed တွေကစုတ်တန်ဟိုအထည်ထိမဝင်အောင်လို့လေကကွယ်တာပေါ့။ဟုတ်ကဲ့ဟုတ်ကဲ့ပါဆရာ။စပြစီတို့ရတဲ့ဆိုကြစုတ်တန်မပြတ်စီအောင်လို့ဟုတ်လား။ဟုတ်ကဲ့ဆရာ။ဆရာဒီလိုအဲ့တော့တီအိုရီလေးပဲရေးပြရတယ်လေဟွာဖြစ်တော့ဒီလိုပုံလေးရေးပြရတယ်နဲ့စိတ်ဝင်စားတော့ဟလားတီအိုရီလေးစိတ်ဝင်စားပါလားကြာတဲ့ကုနိုင်ကလည်းတီအိုရီသဘောတရားတွေစိတ်ဝင်စားတော့တော့တခြားလိတာပါအောင်မို့အဲ့တီအိုရီပဲတော့မဟုတ်ဘူးတီအိုရီကလက်တွေ့ထဲမှာဘယ်လိုမျိုးပါပေါင်းဆက်နေလဲပေါ့အဲ့ဒါကိုကစိတ်ဝင်စားတာပေါ့နော်ဒီလိုရဘလို့အထောက်အကူဖြစ်တယ်လဲဆိုတဲ့ဟာကိုသိဝင်စားရတာပေါ့ဆရာလေးတွေကဟိုလှုပ်ပြီးတော့ကိုယ်လက်တွေ့ကိုအောင်ပြန်စဉ်းစားပြီးတော့ပုံလေးတွေနဲ့ပြန်တွဲပေါ့နော်အဲ့ဒါဆိုတော့သင်ကြားရေးမှာ तू ကဟိုအတုံးဝင်ပါလေဟိုအဲ့လိုလုပ်ချင်တာဘာကြောင့်ဆိုတဲ့အဖြစ်ကိုပြောချင်တာပေါ့နော် preset ကိုပြောချင်တာပေါ့theory ရေးကြည့်ရတာအင်းဘောအင်းဘောသူကတော့အဲ့လိုသဘောတရားလေခုနကဆရာဟိုတနေ့ကပြောသလိုပေါ့ကိုကဘူပိုင်းခုနကအခြေခံသဘောတရားကြီးကတိချာတိပြီတဘာဝကိုလည်းကြီးညက်ပြီနော်နောက် next level တစ်ခုတက်တော့မယ်ဆိုရင်ကိုက theory ကိုချုပ်မှလားနော်ချဲ့မှလားဒါမှမဟုတ် theory ကိုအောက်ထွက်မှလား theory ကိုပြောင်းပြန်လုပ်မှလားအဲ့မှာကိုကရေးကြည့်လာပြီဆရာ။ဆရာတခါပြောဘူးတဲ့ကိုက။ဟိုကိုရဲ့ concept ကဘာလို့ဒီကပြောချင်တာလဲဆိုတာလေ။ဆရာဟိုဟိုတနေ့ကပြောဆိုဆရာဟိုဆရာဝင်းဖေးမြင့်နဲ့ဆရာဥပမာပေးပါလေ။နတ်သူရေးတာဗာလေ။ပေါင်းရယ် space ရယ် color အဲ့ဒါကို तू arrangement လုပ်တဲ့နေရာချတာနော်။ဒါကြောင့် तू မှာအဲ့လိုမျိုးဒီအိုးရည်ရေးတဲ့ဆိုရင်အဲ့ဒီအတူမှအဲ့လိုမျိုးသူရဲ့ဟိုတိတိကျကျရှိတယ်လေအဲ့ဒါမျိုးဒါဥပမာမျက်စိနဲ့မြင်တာအောင်ပြောတာပေါ့အဲ့တော့ကိုကလည်းရေးမယ်ရေးမယ်ဆိုရင်ကိုကဒီဒီလိုပြောနိုင်တယ်ဆိုတော့ဒါတိဝသဘောတရားကိုသူကသိကြလို့ပေါ့နော်အဲ့ကိုကရောကိုပုံမှာဟိုတပုံချင်းစီမှာလည်းဒီလိုပဲပေါ့နော်တပုံချင်းစီမှာလည်းကိုကဘယ်လိုရတာဒီပုံမှာဘာကိုကြိုက်တာလဲနံပါတ်1ပုံလေးတပုံတပုံကြိုက်တွေ့ပြီဆိုရင်အာဒီပုံလေးကြိုက်ပြီဟုတ်ပြီဒီပုံမှာကိုကအပြန်စဉ်းစားဘာကိုကြိုက်တာလဲအဲအဲ့ဒါကိုပုံအောင်ဘာနဲ့ရေးမလဲဒီမှာဒီပုံမှာဆိုရင်ဆရာဘာကြိုက်လဲခုနဒီဒီမြူနဲ့ပေါ့နိဒီ foggy morning နဲ့ဒီမှာရေးမှာဒီလိုဟိုဖြူထိလင်းနဲ့လေအယောင်ပြန်တဲ့ဟာကိုဒါကိုကြိုက်လို့ရေးတာပါအဲ့တော့အဲ့နှစ်ခုမိအောင်ဆရာစဉ်းစားတာပါနော်နောက်မြူသဘောပေါက်အောင်နောက်ကိုခုနလို
အဖြူနဲ့ရောပြီးပေါင်ရည်တဲ့အရှိမဒီရေကိုဟိုဒီရေလိုင်းတွေဒီလိုအဖြူချံပြီးဒီရေလိုင်းတွေဘယ်လိုမှရေလို့မရဘူးနော်ဒီအဖြူလက်ကြံမှာရေလိုင်းတွေဘယ်လိုမှရေလို့မရဘူးအဲ masking fruit သုံးပါကိုရမှာဒါမှမဟုတ်လို့ချင်းလေဒီလိုင်းတွေရေပြီးမှခုနက masking fruit မရှိရင်ဘယ်လိုလုပ်ရမလဲဆိုတော့ဟိုမိကွန်ခုနကရှိတယ်လေအဲ့တော့ဟိုဓာတ်နဲ့ချစ်တော့ဓာတ်နဲ့ချစ်ထုတ်ကြတော့တိတ်မလိုက်ဘူးထင်တယ်ဆရာထင်တာလေသူအစင်းစင်းအင်းနေတယ်ဆိုတော့တခုချင်းလေးချစ်ထုတ်ရမှာထင်တယ်ဟိုအဲ့လိုတဲစားကော့ဘတ်နဲ့နည်းနည်းခက်ကြံကြံနဲ့ဟိုရှက်ပြီးတော့လေစားလို့ချင်းတော့ဒီအဖြူသားတွေထွက်ပေါ်လာမှာပေါ့နော်ဟုတ်ဆရာနှစ်မျိုးလုံးစမ်းကြည့်ပါဦးမေပြအခုဒီမှာဖြတ်လိုက်တော့ပါဆိုတော့နည်းနည်းလေးဒီအဖြူသားခြံတယ်နည်းနည်းလေးကြီးသွားတာလေအဲ့ဒါလေးနည်းနည်းလေးပြန်ကွာပြန်တိုးရမှာပေါ့ရဘာလည်းဒီဖီရတယ်အဖြစ်ပြီသူစမ်းကြည့်လို့ချင်းလေရဘာစည်းဒီကြံမကြံကလေသူကြည့်လို့ချင်းရှက်ရှက်ကြမ်းကြမ်းဖြစ်နေတယ်ဟဲ့အဲ့ဒါမကုံသေးလို့ပဲလက်နဲ့စမ်းကြည့်ပဲအကြမ်းကြမ်းဖြစ်နေနေရတယ်ကွာအကုန်လုံးပြန်ဆင်းအောင်ပြန်ထုတ်ရမယ်နော်သူကြံလို့မကောင်းသူကြံတော့ကြာရင်လည်းဖြတ်ထုတ်ရဖြတ်တယ်မဖြတ်ထုတ်လေအဲ့နေရာကမဲသွားလိမ့်မယ်နော ที่ปองโดดๆเลยล่ะสิอืมด่าเลยนะตัวจีอย่างเล็ดด่าเลยเดี๋ยวโหออมยินดีนิดนึงเนี่ยโหดูปองมาแล้วป่ะเสียไอ้เลซ้วยนี่ตัวตบจ่าอ่ะโอเคเนาะเลซ้วยไต่ชาเลยญณยีด่าแล้วยีจ่าด่าไปดิไอ้ไอ้หลูป่ะโหด่าถ้าเสียเสียจี้ได้ตัวแบบอันนี้ป่ะเนาะยีได้ตัวแบบไม่ดีbackground လောက်ရတာခက်တယ်ဆရာအဲ့ဒီမျိုးကျွန်တော်ကြားအဲ့ဒီ background ပုံစံကျောက်တော့လေအာမဟုတ်ကျွန်တော်ရေးတဲ့ဒွန်ဆန်းစုကြည့်ပုံပုံစံနည်းအေးပေါ့အေးပေါ့အဲ့ဒီ background ပုံစံမျိုးနဲ့ကျွန်တော်ဟန်တကူပြောင်းသွားတယ်အဲဟုတ်တယ် background ကလည်း subject နဲ့ background နဲ့တွဲမိဖို့လိုတာဟုတ်ဟိုဒီ background ပေါ်မှာမူတည်ပြီးအရသာတွေချိန်သွားတာဟုတ်နော်ပုံတော်ကအဲ့လိုပေါ့နော်ဆက်နေသုံးတော့ပုံတော်က foreground background နှစ်ခုတော့ပါတယ်လေညတော့အပြင်တော့ foreground middle ground background ပေါ့နောက်သုံးခုတော့ရေပုံရအပြင်ပေါ့လူပုံမှာဆိုလဲဒီဟိုမျက်နှာကြီးပဲရေးတဲ့ဆိုတာတော့ဒီနောက်ကသပင်တို့ဟိုဟာတို့နောက်ကိုသုံးခဲ့တာကျွန်တော်ဒီမှာပြတ်ထုတ်လိုက်ဒီမှာစမ်းကြည့်ရင်ဒီနေရာဆိုနည်းနည်းကြံတယ်ဒါဆိုအဲ့ဒါဆိုသူကအပြေးကြတယ်အဲ့ဒီ masking fruit ကြံတယ်ဒီလိုလက်နဲ့စမ်းကြည့်လိုက်လက်ကတော့နော်တတ်မှုလို့ရတယ်နော်ဟုတ်ဟုတ်လက်ကတော့ဒီကတည်းကပြီးကြပဲဟုတ်ချမ်းသာတဲ့အတိုင်းဟုတ်သူနည်းနည်းလေးတော့ဟိုဟာလေးနည်းနည်းလေးတော့အဆက်လေးကြီးတယ်ဒါပေမဲ့ဟိုပုံဝင်သိအရင်တော့အနောက်ချက်မဖြစ်ပါဘူးဒီမှာဒီမှာဆက်လိုက်ဆန်းကြည့်ရတယ်မင်းဒါလေးကြံလာဒီမှာဒီနာကြံလေးလဲဒီမှာဒီနာလေးနည်းနည်းချက်ချက်ချက်လေးကြံလာအဲ့ဒါကုံမရမှာနည်းနည်းဆန်းကြည့်လို့ကြံကြံလေးဖြစ်နေအဲ့ဒါ masking fruit ကြံလို့ပါနော်အဆက်ကြီးပဲမဲ့လဲဟိုပေါ့အကြီးလက်တဲ့သဘောတော့ပေါ့ပါနည်းနည်းလေးဓမ္မတင်တာထဲနည်းနည်းလေးဆရာတော်တော်ကိုကောင်းတယ်အဲ့ဒီပုံအဲ့ဒီ reflection ကိုပြောဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါလေးလေအဲ့ဒါကြောင့်ဒီပုံမှာဒီပုံမှာသူကအရှိအဒီ reflection ရဲ့အလေကဒီမှာအလင်းထိတာအနောက်ကမြူရဲ့ပေါ့လေအဲ့သုံးခုတွဲမိအောင်လုပ်ရတာပေါ့လေနော်အဲ့သုံးခုတွဲမိသွားမှသူအရသာရှိတာပေါ့နာပြောတယ်ဒီလိုလာကြည့်တဲ့သူကဒီလိုလာကြီးလိုထွက်သွားတာဟုတ်ပါအ
theory ya raw tua dilo la bi tua hoh de dilo la bi dilo la da da ye bon ya bo da ye bon ya chin ni ya ma tu de ho special chin ni de khu bo ji de tua dilo ma yauk bo ba di ma ba ma ji ya ma chi di ma a lin ne mawn na dai dilo yauk ko yauk de a ku wa di ma ya yauk lauk de di ma a mawn tu yo wait yo khan la le မလည်းအမောင်ဝိတ်တွေရှိတယ်အမောင်နဲ့တူးတွေရှိအဲ့ထဲမှာအလင်းဆိုတော့လေသူကရောက်တယ်အဲဘာကြောင့်ဆိုရခုနအဖြေပေါ့လေနောက်ဟိုပုံတပုံရွေးတယ်ဆိုတော့ဒါကိုရဲ့ဟို arrangement ပါပါဒီပုံကိုအားကြိုက်တယ်ဆိုတော့ကိုမှဒီဒီကြကြရှိတော့လေဟိုဒီยูคันซาดูก็อ่ล่าเลยป่ะใจ๋เลยป่ะเนาะกูก็ยีแต่ตัวก็ไอ้หลอกเนี่ยไม่อยากเนาะป่าล่าละไอ้บลูยีมาอ๋อแม่หน่อยว่าตัวตรุมาจ๋าละตัวตะคายจ๋าตัวหลอกดิฉิดแต่ตัวဒီဘုံဆရာကြာမှာသိတယ်ဒီတကြီးနဲ့ဒီဘုံမဲ့ပြီးမှာဆိုအဲ့ဒါဒီနေ့တဘုံမဲ့ဆရာစမ်းကြည့်နေတယ်မှာ masking fruit ကြံသလားဒီဘုံကဒါကိုဆရာအများကြီးဘာမှလုပ်ပြမရှိပါဘူးနော်ဒါအပီပြီးတဲ့လောက်ပဲနည်းနည်းပါးပါးပဲ95ရာခိုင်နှုန်းနဲ့အထက်ပြီးပြီးသားပဲနော်ဒါဘုံတဘုံဒါအဆအဆုံးပဲဒါတော့ picture making လို့ခေါ်တယ်ပကြီးကားပြအောင်ဖွဲ့တဲ့အပိုင်းပေါ့နော်ဟိုဒီနေ့ကတော့ဆရာတို့ timing ကတော့ study လုပ်တယ် study ဆိုတာအကြောင်းမိအောင်ပဲဒီ subject ကိုအားမပြုဘူးဒီဘောနော subject ကိုအားပြုရေးတာပေါ့နော်ဟုတ် okay နော်ကဲပါမိကြအောင်နော်သူကရေးကြည့်ပါမလို့နော်အဲ့တော့နည်းနည်းတော့ခတ်မှာပါအဲ့တော့ဟိုဟောမဖြစ်ပါနဲ့နော်ဒီပုံမျိုးကသူ subject ကိုကနည်းနည်းထက်တဲ့ဆက်ပြမျိုးဖြစ်နေတာပေါ့နော်ဟုတ်စေဟိုနည်းနည်းစမ်းကြည့်ပါ masking fruit နဲ့ဟိုကနည်း7 15လောက်စမ်းကြည့်ဦးမစရာโอเคโอเค